မင်္ဂလာပါဘုန်းကြီးဒီနေ့အတွင်းအပြင်လာပါသူဆိုတဲ့ခေါင်းစဉ်နဲ့ဟောပါမယ်လူသားတယောက်ဖြစ်ရခြင်းဟာတဘာဝတရားအရာကိုအလှတရားတစ်ခုပေါ်ပေါက်လာခြင်းပဲအဲ့ဒီမှာမှတပြည့်ပြည့်နဲ့အသက်ရှင်ကြီးပြင်းလာတဲ့အချိန်မှာကိုယ်တွေ့ကြုံရတဲ့အတွေ့အကြုံအရာတော်၎င်းကိုရဲ့နောက်ခံအတိုင်းဝိုင်းချောင်းတော်၎င်းလူတွေဟာအယောင်ပြောင်းလာတတ်တယ်အဲ့တော့ဒီလိုအယောင်ပြောင်းလာတတ်တဲ့အနေအထားမျိုးမှာကောင်းတဲ့အယောင်လေးတွေဖြစ်လာဖို့လိုတာပေါ့ကိုကိုတိုင်းကလူသားတွေစီကနေအကူအညီသို့မဟုတ်ကောင်းကျိုးတစ်ခုခုလိုချင်ကြတဲ့သူတွေကြီးပဲကိုကကောင်းကျိုးကိုလိုလာရင်ကိုကိုတိုင်းကလည်းလောကကိုကောင်းချိုးပေးတတ်တဲ့သူဖြစ်ဖို့လိုတယ်ကိုယ့်ရဲ့အတွင်းစိတ်ထားနဲ့ကိုယ့်ရဲ့အပြင်ကအပြောကိုယ့်ရဲ့အတွင်းစိတ်ထားနဲ့ကိုယ့်ရဲ့အပြင်ကအမှုအရာဟန်ပန်းအဲ့ဒါတွေတသားလေးကြားဖို့လိုအပ်တယ်အတွင်းစိတ်ကတစ်မျိုးအပြင်ကလုတ်ပြတာကတစ်မျိုးအဲ့လိုအရာမျိုးတွေကတော့အစ်စ်မှမဟုတ်တဲ့ဥစ္စာအစ်စ်မဟုတ်တဲ့အတွက်ကြောင့်မလို့လင်းလယ်မှုကြီးတစ်ခုသာဖြစ်တဲ့အတွက်ကြောင့်ကြာလာရင်လူတွေကအတုကိုအတုလို့ပဲခံယူသွားတဲ့နေကြဘာမှအကျိုးမရှိတဲ့ကိစ္စဖြစ်သွားတာပဲကြာရှည်မခံတော့အရာတွေသာဖြစ်သွားတာပဲဒီဘဝမှာကြာရှည်မခံတာကအသာထားအရေးကြီးဆုံးကဒီအတွင်းစိတ်ထားဖြူစင်ဖို့အတွင်းစိတ်ထားမှန်ကန်ဖို့ကိုယ့်ကိုယ်ကိုလိပ်ပြတမ်းဖို့အတွင်းစိတ်ထားကမှန်ကန်နေတယ်ဆိုရင်ဒီဘဝကောနောက်ဘဝကောဘာမှစိုးရိမ်စရာမရှိဘူးစိတ်ရင်းမှန်တဲ့သူဖြောင့်မတ်တဲ့သူစိတ်လှတဲ့သူအဲ့စိတ်လှတဲ့သူဖြစ်လာတဲ့အတွက်ကြောင့်မလို့ပြောတဲ့စကားတွေကလည်းအပြစ်ကင်းပါပဲစိတ်လှတဲ့သူဖြစ်တဲ့အတွက်ကြောင့်လုပ်တဲ့အလုပ်တွေကလည်းလှနေမှာပဲဒီစိတ်ကအဓိကပဲဥပမာအားဖြင့်စိတ်ကမကောင်းဘူးပေါ့စိတ်ကမစင်ကြဲဘူးစိတ်ကသူတစ်ပါးစီကနေပြီးတော့အကျိုးအမြတ်ရချင်နေတယ်တောက်ချစ်တဲ့အတွေ့တစ်ခုရှိတယ်အဲ့အတွေ့တစ်ခုနဲ့လူတွေပေါ်မှာစကားပြောတယ်ပြောတဲ့အခါကျတော့သူ့စကားလုံးတွေကအပြစ်မကင်းဘူးအချောမွေ့ဘူး तू ကချောမွေ့အောင်တော့ तू ပြောနေတာပဲစကားတွေကိုအလှတွေတုံးနေတယ်တုံးနေတော့လည်းပဲသူ့စကားတွေကယုတ်တိမတန်တော့လူတွေအနေနဲ့ခံစားလို့ယင်ထဲမထီတော့ဘူး။ဘာကြောင့်ဆိုသူယင်ထဲလာတဲ့စကားတွေမဟုတ်။ယင်ထဲကဆန္ဒကတစ်မျိုး။အပြင်မှာပြောနေတဲ့စကားတစ်မျိုး။တသားတည်းမကြောက်။တသားတည်းမကြတဲ့အလုပ်တွေဟာပြောင်မြောက်မှုလေဘယ်တော့မှဖြစ်မလာနိုင်ဘူး။တသားတည်းကြတဲ့အလုပ်တွေကပြောင်မြောက်စွာပြီးပြင်းစွာပြီးစီးကြတယ်။အဲ့တော့အောင်မြင်ခြင်းရင်ပဲဖြစ်ဖြစ်အေးချမ်းခြင်းရင်ပဲဖြစ်ဖြစ်ပါအရာကိုပဲလိုချင်လိုချင်အတွင်းစိတ်နဲ့အပြင်အားအလုံးနဲ့တသားတည်းကြပါစေ။ပထမဦးဆုံးအနေနဲ့ကအတွင်းစိတ်ကိုအဖြူစင်ဆုံးအပြစ်အကင်းဆုံးဖြစ်အောင်လေ့ကျင့်ပြောထောင်ယူ။စိတ်ကဖြူစင်ပြီးအပြစ်ကင်းပြီးဆိုရင်သူကအပြောတွေရောအလုပ်တွေကဘာမှပြောနေစရာမလိုတော့ဟန်ဆောင်စရာမလိုဘူးပေါ့။ဟန်ဆောင်စရာမလိုတဲ့နေရာတွေကအကောင်ဆုံးပဲ။ဘုရားရောမယ်ဆိုလဲဘာမှဟန်ဆောင်မှုမပါပြန်နဲ့ပြောလိုက်ရတဲ့စကားအရင်အရသာရှိတယ်။နားထောင်ရတဲ့သူအတွက်ကလည်းနားထောင်လို့အရင်အရသာရှိတယ်။အဲ့ဟန်ဆောင်မှုမပါပြန်နဲ့ပြုံးပြလိုက်တဲ့အပြုံးကလည်းအင်မတန်မှနှစ်လိုဝယ်ရှိတယ်။ချစ်စရာကောင်းတယ်ပေါ့။အဲ့တော့ဟန်ဆောင်မှုမပါတော့အမူအရာဟန်ဆောင်စရာမလိုတဲ့စကားဟန်ဆောင်စရာမလိုဘဲနဲ့စားသွားလွတ်လပ်တဲ့ဘဝဖြစ်တာပေါ့။ဒီလိုအရာမျိုးတွေကိုလွတ်လပ်တဲ့အရာသာလွတ်လပ်စွာပြောနိုင်ခြင်းလွတ်လပ်စွာအေးချမ်းနိုင်ခြင်းကအတွင်းအပြင်လှတဲ့သူတွေစိတ်ထားလဲလှကိုကျင့်လဲလှတဲ့သူမျိုးတွေခံစားရတယ်။ဒါကြောင့်အတွင်းအပြင်လှတဲ့သူတွေဖြစ်ပါစေလို့ဘုရားဆုတောင်းပေးတယ်။ကဘာသူကဘာသားအပေါင်းစိတ်ထားနဲ့အလုံးနဲ့တသားတည်းကြာကြာကုန်၍ကောင်းကျိုးတွေကိုဆောင်ယူနိုင်ပါစေ။အတွင်းအပြင်လှသူတွေဖြစ်ကြပြီးတော့လောကကိုလည်းအလှဆင်နိုင်တဲ့သူတွေဖြစ်ပါစေလို့ဆုတောင်းပေးတယ်။ရည်ညွှန်းကြပါစေ။